ရိုဟင်ဂျာဘဝမြန်မာပြည်ကမောင်တို့ခင်ဘင်္ဂလားဒေ့ရှ်ကျော်ရောက်လာခြင်းဆွေလွယ်လိုက်တဲ့တနတ်ကိုပြေး၍ကုတော်ကြီးအလိုရောင်ရပြီးသာခြေတကြိုတေတောင်ကဲတဲ့တေတက်ကိုဆုံးကေတာကပလာဆာတွားဆောင်ကျင်သူမရှိလို့ပြဧစာဒကောင်းခင် စွန်ပြေဖိုက်စင်ထလာတွင်မြန်မာပြည်ရဲ့ခတိတာဘင်္ဂလားဒေ့ရှ်မှာသူထွန်းသာနေရိပ်ပြင်ဖို့ထားတဲ့ပြည်စုဝိုင်းဝန်းအတူချိုးစားစို့သူများအလိုစာတာကြောင့်ဖိပွားတောက်စီလူစေပြောင်းကျန်သာဘယ်လောက်ပြည်လေလေတကင်းမပြတချမြင်ဆရာမောင်ကျအောင်လာနာဆရာယိုခန့်ချွဲ